ထိုင်ဝမ်ရဲ့ဒီမိုကရေစီဖခင်ကြီးအဖြစ်သတ်မှတ်ခံထားရတဲ့တမရဟောင်းလီတန်ဝေဟာအသက်98နှစ်အရွယ်မှာကွယ်လွန်သွားခဲ့ပြီဖြစ်တယ်လို့သိရပါတယ်။သူဟာ1988ကနေ2000ပြည့်နှစ်အထိထိုင်ဝမ်တမရအဖြစ်တာဝန်ထမ်းဆောင်ခဲ့ကအာဏာရှင်အုပ်ချုပ်မှုကိုအဆုံးသတ်ပြီးဒီမိုကရေစီနဲ့ငြိမ်းချမ်းစွာအတူရှင်တွဲနေထိုင်ရေးကိုထောက်ခံအားပေးသူအဖြစ်ချီးကျူးခံရသူဖြစ်ပေမဲ့လည်း၎င်းနဲ့ပတ်သက်ပြီးအငင်းပွားဝယ်အချင်းအရာတွေရှိခဲ့တယ်လို့သိရပါတယ်။သူဟာထိုင်ဝမ်ကိုတရုတ်ပြည်မှနဲ့အဆက်အသွယ်ဖျက်တောက်ဖို့ကြိုးပမ်းခဲ့တာကြောင့်ထိုင်ဝမ်ကိုတစ်ချိန်မှာပြန်ပေါင်းစည်းမဲ့၎င်းတို့ရဲ့ပြည်နယ်တစ်ခုဖြစ်ရှုမြင်ထားတဲ့တရုတ်အစိုးရနဲ့တင်းမာမှုတွေဖြစ်ပွားခဲ့ပါတယ်။သူဟာ6လနီးပါးဆေးရုံတက်ခဲ့ရပြီးတဲ့နောက်နှလုံးရောဂါနဲ့ကိုရင်းအင်္ဂါချုပ်ရင်းမှုကြောင့်တိုက်ပေမြို့မှာကွယ်လွန်သွားခဲ့တာဖြစ်တယ်လို့သိရပါတယ်။၎င်းသမရအဖြစ်တာဝန်ယူခဲ့ချိန်ကသမရကိုတိုက်ရိုက်တင်းမြှောက်တဲ့ရွေးကောက်ပွဲတွေအပါအဝင်ပေါ်ပြီးဒီမိုကရေစီနှီးလန့်ကြတဲ့နိုင်ငံရေးအခင်းအကျင်းကိုဖော်ဆောင်မှုအတွက်ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်မှုတွေကိုဦးဆောင်ခဲ့တယ်လို့သိရပါဗျ။လက်ရှိထိုင်ဝမ်သမ္မတဆိုင်အင်းဝမ်ကတော့လီဟာထိုင်ဝမ်ရဲ့ကိုယ်ပိုင်လက္ခဏာနဲ့ဂုဏ်သိက္ခာကိုအခြေခံပြီးဒီမိုကရေစီအုံမြင့်ချခဲ့သူအဖြစ်ဂုဏ်ပြုပြောဆိုခဲ့ကာ၎င်းတည်ဆုံမှုအတွက်အလွန်ဝမ်းနွဲပူဆွေးရတယ်လို့ပြောပါဗျ။သူဟာ1988ခုနှစ်မှာထိုင်ဝမ်သမ္မတဖြစ်လာခဲ့ပြီးအဲဒီနောက်1996ခုနှစ်မှာတော့ထိုင်ဝမ်ရဲ့ပထမဆုံးတိုက်ရိုက်ရွေးကောက်တဲ့သမ္မတရွေးကောက်ပွဲမှာတောင်ပြိုကမ်းပြိုအနိုင်ရခဲ့ပြီးဒုတိယသက်တမ်းအတွက်ရွေးကောက်ခံခဲ့ရပါတယ်။အဲဒီရွေးကောက်ပွဲမတိုင်ခင်ကတရုတ်အစိုးရဟာထိုင်ဝမ်ရေပိုင်နက်အနီးမှာလာပေါင်းများစွာစစ်ရေးလေ့ကျင့်မှုတွေနဲ့ဒုံးကျည်စမ်းသပ်မှုတွေလှုပ်ဆောင်ခဲ့ကာအင်အားပြချင်းချောက်ခဲ့တယ်လို့သိရပါတယ်။လီဟာသမရယာရုကနေအနားယူပြီးနောက်မှာအများပြည်သူရမုံငွေကိုအလွဲသုံးစားလုပ်မှုနဲ့ဆွဲချက်တင်ခံရပေမဲ့လေအဲ့ဒီမှုကနေတရက်သေးလွတ်ခဲ့တယ်လို့သိရပါဗျ။ဒါပြည်သူဟာဒုတိယကမ္ဘာစစ်အတွင်းကကြာဆုံးခဲ့တဲ့ဂျပန်စစ်သားတွေကိုဂုဏ်ပြုထားတဲ့ရာစုကူနီဘိမှန်ကိုတွားရောက်ခဲ့တယ်လို့နန်ကျင်းလူအစုလိုက်အပြုံလိုက်အသက်ခံရမှုဖြစ်စဉ်နဲ့အမျိုးသမီးငယ်တွေကိုလိမ်ဖျော်ပြေးမဲ့အဖြစ်အတင်းကျပ်စေခိုင်းမှုအပါအဝင်စစ်အတွင်းကဂျပန်တွေရဲ့ရက်ဆက်ကြမ်းကြုတ်မှုတွေကိုပယ်ချခဲ့တာကြောင့်အကြီးအကျယ်ဝေဖန်ခံခဲ့ရတယ်လို့လည်းသိရပါဗျ။